ตรงเสียจ๋อลูกสิอะแต่จี้แห่ป้องมันเนี่ยยังน้องอ่ะกูแหละหลูไปทินน่ะเว้ย30จ๋ออ้าคลีลีบาล่ะตรงเสียจ๋อยังอ๋อคลีโอคลีเนาะอะกูใช่ตรงเสียจ๋อคลีลีบาตะมีเดียวเดียวอย่าดิอย่าดิอย่าดิเนาะชิโก ဒီပွဲလေးကတော့ဒီဝမ်ကိုအကြောင်းလေးကိုပေါ့နော်စိတ်ဝင်အရင်စိတ်ဝင်စားပါတယ်အားကြောင့်မလို့ဒီပွဲလေးမှာလာပြီးတော့တခြားလေးနားထောင်ပြီးတော့တယောက်ဖြစ်တာပါဟုတ်ပါဘာလို့ဖိတ်တယ်ပေါ့နော်ပြီးလို့ရှိရင်မဝမ်ကိုအကြောင်းလေးစိတ်ဝင်စားတယ်ဘာတွေလုပ်ဖြစ်ရမလဲဘာဘယ်လိုမျိုးတွေအသုံးပြုလုပ်ကောင်းလဲဆိုတာလေးတီချင်လို့လာခဲ့တာပါအတိကကကျတော့ဒီဝမ်ကိုကရွှေစုချင်တဲ့သူတွေအတ
နေစားပြီးတော့စုလို့ရရဆိုတဲ့ခါကျတော့ဒါအားလုံးပေါ့နော်ဒီဒီလောက်ငွေပမာဏနဲ့ရွှေသွားဝယ်ဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်ဒီ140ချက်နဲ့ရွှေဆိုင်မှာသွားဝယ်မယ်ဆိုရင်လည်းရွှေဆိုင်ကလည်းရောင်းမှမဟုတ်ဘူးလို့မဖြစ်နိုင်ဘူးဒါပေမဲ့အခုဒီဒီ140ကျတော့240ချက်ကနေစားပြီးတော့ကိုနိုင်တဲ့လောက်ပေါ့နော်စုလို့ရရဆိုတော့နောက်တစ်ခုကကျတော့လေကို့အိမ်မှာနေရင်းနဲ့ကိုကဒီဟိုရွှေစုလို့ရတယ်ရွှေဝယ်လို့ရတယ်ရွှေရောင်းလို့ရတယ်မအားတဲ့သူတွေရှိမယ်ဒါမှမဟုတ်အိမ်မှာပဲနေပြတဲ့သူတွေရှိမယ်အဲ့လိုလူမျိုးတွေအတွက်ကြတော့ကိုကနေပြီးတော့ဖုန်းလေးတစ်လုံးရှိုံနဲ့ဒီ19ကနေပြီးတော့ရွှေဝယ်လို့ရတယ်နည်းနည်းလေးရစပြီးတော့လည်းဝယ်လို့ရတယ်ရောင်းလို့လည်းရတယ်နောက်ဆုံးပေါ့နော်ရွှေကိုပြန်ထုတ်ခြင်းနဲ့ဆိုလို့ရှိရင်လည်းပဲဒီမိဖက်ပေါ့နော်ရွှေဆိုင်လေးရှိတယ်အဲ့မိဖက်ရွှေဆိုင်လေးနဲ့ကိုနဲ့နီးဆက်ဆုံးဒီကိုနဲ့အနီးဆက်ဆုံးဆိုင်ဒီကနေပြီးတော့ပြန်ထုတ်လို့ရတယ်ဆိုတော့တတော်လေးကိုကောင်းတဲ့အစီအစဉ်ပါရှင်ဟုတ်ဟုတ်တယ်ဗမာပြည်မှာဒါပထမအောင်ဆုံး online ရွှေရောင်းဝယ်ရေး system နေနဲ့တရားထားပြီးထုတ်တဲ့ app ပေါ့နော်OnePay ကနေပြီးတော့လုပ်တဲ့ OneGo app ဖြစ်တယ်ပြီးလို့ရှိရင်ဒီကနေပြီးတော့ငွေကြီးပမာဏအနည်းဆုံးကနေစပြီးတော့200ကျော်ဘယ်လိုပြောလဲဗမာငွေ200ကျော်လောက်နဲ့ကိုစပြီးတော့တဖြည်းဖြည်းစုပြီးတော့ဝယ်သွားလို့ရတဲ့ app ဖြစ်တဲ့အတွက် internet ရှိရယ်ဖုန်းရှိရယ်ဆိုလို့ရှိရင်လွယ်လင်းတကူဝယ်လို့ရတယ်ဘယ်လိုပြောလဲတစ်ချက်သားသွားမယ်ဥပမာ၄ဘဲလောက်ကနေစပြီးတော့သူကဟိုရွှေဆိုင်ကမှပြန်ထုတ်လို့ရတဲ့အတွက်ဘယ်လိုပြောမလဲလုံခြုံစိတ်ချရတယ်တကူတကတည်သွားစရာလည်းမလိုဘူးနီးစက်ရမှာဒီမိဖက်ရွှေဆိုင်ကမှထုတ်လို့ရတဲ့အတွက်အရန်အချင်းပြေတဲ့ app ဖြစ်တာပေါ့နော်ဆိုပြီးတော့ငငယ်တော့တခလိန်ဝေးကူးတယ်နော်လိန်ဝေးကူးတယ်အမထက်ကတော့သူကအရန်လာတော့အဲဟုတ်တာအရန်လာတော့အသားကြီးရာအစဘော်ရစ်စထရရှာအစဘုသူဘောလုံးကနော်ဟုတ်တာဆိုပြီးလေးကိုလည်းခေါ်တဲ့ကျအော်တသွေးတော်တော်လေးနဲ့ချစ်စရာလေးလို့ဟိုးရင်တော့လည်းဒီခလေးလေးလိုပဲအခုလည်းခလေးလေးလိုပဲပွဲကြီးပါတယ်မှာတော့ပွဲကြီးပါတယ်ပြီးတော့ရပဲခါတော့ဒီလိုတော့တွေ့ဖြစ်တာပေါ့နော်ဟုတ်လားအခြားအလုပ်ကလေးအလုပ်တော့ပိတ်တော့ပိတ်မတွေ့ဖြစ်ဘူးပေါ့ဟုတ်တော့အများလားနေဒီရုပ်ကလေးပဲကလေးလေးငငယ်တော့ကကြတော့ကလေးရုပ်ဖောင်ဖောင်လေးအခုကြတော့အမအခုကိုကြိုက်တယ်ဘာလို့ဆိုတော့အခုကတွယ်လေးနဲ့ပို့ပြီးတော့လာပေါ့နော်မျက်ခုံးမျက်လုံးတွေအရမ်းလာဆိုတော့စစ်တမမတက်ကတကယ်အရမ်းမိုက်တယ်အရမ်းမိုက်တဲ့မိကလေးအဲ့လိုမျိုးအရမ်းမိုက်တဲ့ပုံစံဆိုဟိုးအရင်ကမထက်ကိုသဘောကျတယ်ဆက်ပြီးတော့မိကက်စလေးနဲ့ကမိကက်ထက်လူအရင်ကြီးအဲ့လိုချင်းနဲ့လာလိုက်တာဆိုပြီးတော့အဲ့လိုမျိုးပေါ့နော်မတ်တက်ကဒီတိုင်းမဲ့ဘော်ရစ်စထရှာလေးကအစားမပြောင်းနေဘူးအမြဲတမ်းထိန်းနိုင်နေပေါ့နော်ဒါလေးတစ်ခုလည်းအရေးသဘောကျတယ်ကျေးဇူးပါတင် Thank you မာစီမာမင်းသားဆံမှုအပြည့်ရှိတယ်အဲ့လေးတစ်ခုအရေးသဘောကျတယ်ဟိုအရေးပေါ့နော်ဟိုမိန်ကလေးဆိုတဲ့ပုံစံလေးကိုအမြဲတမ်းအဲ့လိုမျိုးလေးဟိုလှအောင်လည်းနေရဲအဲ့လိုမျိုးပေါ့နော်အတင်းတင်းမွေ့မွေ့လေးလည်းနေရဲအေးလည်းအေးတယ်မာဆိုပြီးမြင်တလားမအေးတယ်အဲ့လိုအများကြီးဆိုပြီးကတော့အဲ့လိုအများကြီးစကားပြောတာတိတ်မတွေ့ဘူးပေါ့နော်အမအေးလည်းအေးတယ်ဒါပျော့တော့နေတတ်တယ်ဟုတ်တယ်ဟုတ်တယ်ခါကြရင် Facebook မှာခါခါကြရင်တွေ့ရခွင့်နောက်တယ်ဒါပျော့နေတတ်တာကောင်းတယ်လေနော်ဆိုပြီးတော့လည်းပျော့နေတာပဲလေတကယ်ကိုလေဆိုပြီးရလေအဲ့လိုနော်ဟိုဘမမင်းကလေးပြပြတတ်တာလေနော်အဲ့လိုမိသားမိပါအုတ်ထိန်မှုအောက်မှာတကယ်ကိုအေးအေးချမ်းချမ်းယူယူချူချူနဲ့လင်းလင်းမမာလေးဟိုးရင်းနေရတယ်အခုချိန်ကြီးလည်းရှိရဲ့ဒီငင်းငင်းကြီးချက်ချက်လေးနဲ့အရင်တော့လို့လည်းအရင်သဘောကျတယ်အမအခုနောက်ပိုင်း live feed လေးပြီးတော့ကြည့်လို့ရှင်လေးအော်အေးစားလိုက်တာချစ်စရာလေးဆိုပြီးတော့အများနဲ့ကြည့်ဖြစ်ပါတယ်
ကျေးဇူးပါသူများရဲ့အသက်30ကျော်လို့ရှိရင်အသက်ကြီးရယ်ပေါ့ဒီအရင်တော့ကိုလည်းလို့ပဲထင်တာပဲ30ကျော်အော်ခလေးလေးပါလား30ကျော်30ကျော်ပြီဟာအိုးခလေးရောခလေးတော့အခုချိန်30ကျော်ပြီအဲကြောင့်ဒီကိုလည်းကျတော့30ကခလေးပါလားခလေးပဲတမီနေအောင်နေအောင်ရသေးရရသေးရအရသေးရမရသေးတော့ရှူအော်အတိတ်ကတော့အမကလည်းဘယ်လိုကောင်းလေးကလိုက်ဖတ်မယ်ဆိုတာထက်အာသူကကောင်းမွန်တဲ့ရွေးချယ်မှုကိုမိပါရောသူရောတေချာဆုံးဖြတ်နိုင်မယ်လို့ခြင်တယ်အာသူပုံစံလေးကိုကြည့်ရတာအမတို့အရင်တည်းကလည်းနှစ်ပေါင်းများစွာတည်းကလည်းမြင်ခဲ့ရတဲ့ပုံစံလေးကအာဘယ်လိုပြောမလဲလှုပ်ချင်တာလှုပ်တဲ့သူမျိုးလည်းမဟုတ်ဘူးလေကိုရီလိုမဟုတ်ဘူးသူကတီတီငင်ငင်အေးအေးချမ်းချမ်းရင်းရင်းချက်ချက်နဲ့လှုပ်တဲ့လှုပ်ထက်တာအာမလှုပ်တဲ့မလှုပ်ထက်တာကိုဝေခွဲထက်ပြီးသားဆိုရဲအမကတော့အရင်တော့အစိုးပြေပုံမှာတော့စိတ်တူဝေးရမျိုးတော့မရှိဘူးအကောင်းဆုံးသူတို့ဘယ်လိုပြောမလဲစီမံခန့်ခွဲပြီးတော့တရားနှုတ်နိုင်မှာပါနော်ဒီဥစ္စာတွေတကယ်မရှိအားမလေးအဒီတစ်ခါရည်စားရရင်တော့လုံးဟာတော့တလောကလည်းအကုန်ချပြမယ်လို့အဲ့လိုတွေးရလို့လားမသိဘူးမရတော့အမ၈လ၈လလောက်ဆင်းမမကြမ်းသေးပါဘူးမအကူတက်တော့အကြိုက်တယ်နာရှင်းနေတော့ကြာတတလောကမရှိဘဲနဲ့မနေခဲ့ဘူးလေဒီတစ်ခါပဲမရှိဘဲနဲ့နေရတော့နောက်ဆုံး relation ကရှင်းနေလေမှာတော့အီစာတတန်းရှင်းနေတော့ရှိမှလည်း9နှစ်တော့3နှစ်တော့တတလောကတော့ပြက်လက်နေတော့မရှိခဲ့ဘူး